Hello everyone. အခုတော့ကျွန်တော်မိတ်ဆွေတို့ကဖုန်းတင်တဲ့နောက်တစ်ခုနဲ့မိတ်ဆွေပြင်မယ်ဖုန်းတင်တဲ့နောက်မြန် EPI ဖုန်းပြူပြင်တင်တဲ့အကြောင်းပါဒါတော့ရန်ကုန်မှာရှိတဲ့ဖုန်းပြူပြင်တင်တဲ့နောက်တစ်ခုဖြစ်တယ် EPI ဒါတော့တွေ့ logo ပေါ့ EPI ဖုန်းတင်တဲ့အကြောင်းအမှတ်332ဒုတိယဓာတ်38လမ်းအလယ်ဘလောက်ကျောက်တရားမြို့နယ်ရန်ကုန်မြို့မှာဖွင့်လှစ်ထားတာဖြစ်ပါတယ်ဖုန်းနံပါတ်က39940042 39340422ပါအဲ့ software ခုနဲ့ hardware ခုဆိုပြီးတော့ EPL ဖုန်းပြပြင်တင်တဲ့ကြောင့်မိတ်ဆွေတို့တင် course နှစ်ခုတင်ကြပြီးတယ် course တစ်ခုစီကိုတသိန်းချက်ကြတယ်ဒီတသိန်းချက်ကို course နှစ်ခုလုံးလုံးယူစားပါနဲ့တစ်ခုစီကိုတသိန်းချက်ပါဟုတ်ကဲ့ဒါပေမဲ့တသိန်းချက်ဆိုတာခု mobile လောကမှာတော့တော်တော်ကိုတင်တင်လျောက်ပတ်စင်းလို့တစ်ခုဖြစ်ပြီးတော့တရက်ဆရာတွေကလည်းဒီငွေကြေးတစ်ခုလေးတာလည်းမဟုတ်ပဲနဲ့စေနာနဲ့ပါတင်ကြပြီးတဲ့တင်တဲ့တစ်ခုဖြစ်ပါတယ်အဲ့တော့ EPI ဖုန်းတင်တဲ့ကြောင်း hardware နဲ့ software course တွေကိုသင်ကြားပြီးရဆိုကျွန်တော် software course မှာဘာတွေသင်ကြားလဲဆိုတော့ဒီချက်လောက်ကြည့်ကြမယ် Android OS, iOS နဲ့အခြား operating system တွေကြောင်းအဲ့တော့ဖုန်းနဲ့ပတ်သက်တဲ့ operating system တွေဆိုတော့ Android OS ပါမယ် iOS ဆိုတော့ iDevice နဲ့ပတ်သက်တဲ့ iPhone, iPad ရဲ့ OS system တွေကိုလေ့လာရမယ်အဲ့လိုပဲ Symbian OS လို့အခြားဖုန်း OS system တွေကြောင်းလေ့လာရမယ် firmware restoring, advanced firmware restoring သင်ငန်းသားရေးအကြောင်းလေ့လာရမယ်။ဘာကြောင့် Android မှာ root လုပ်တယ်လဲ။ iOS မှာဘာကြောင့် jailbreak လုပ်တယ်လဲ။အကြောင်းချင်းရအောင်အသေးသေးသိအောင်ရှင်းပြပြီးမှမိမိရဲ့လုပ်ငန်းစဉ်ကဘာလုပ်မှာလဲဆိုတာသိအောင်ကျောင်းသားတွေနားလည်အောင်ပြောပြပေးတယ်။ပြောပြပေးပြီးမှလုပ်ငန်းဆောင်တာဖြစ်တဲ့ root ပေါက်ချင်း jailbreak ပြုလုပ်ခြင်းကိုလုပ်ဆောင်တယ်။အဲ့လိုပဲ root လုပ်ငန်းစဉ်မှာroot လုပ်ခြင်းလုပ်ငန်းစဉ်အစအဆုံး root လုပ်နိုင်တဲ့နည်းလမ်းတွေကိုအသေးစိတ်နားလည်စေခြင်းrooting software တွေမမီကိုပဲ ਨੇ manually root လုပ်နိုင်တဲ့အဆင့်ထိတင်ကြပြီ root software ရဲ့ဖြစ်တဲ့ super root တို့ကျွန်တော်တို့360 root တို့စသဖြင့် root လုပ်နိုင်တဲ့ application တွေတော့အမျိုးဆုံးရှိပါတယ်ဒါပေမဲ့ဒီတင်တဲ့မှာ application 3000အောင်တင်ပေးတဲ့အပြင်ခက်ခဲပါတယ်ဆိုတော့ manual root လုပ်နေရောပါတင်ကြားထားပေးတင်ကြားပေးပါတယ်ဖုန်းမျိုးမျိုးရဲ့စနစ်တွေကိုနားလည်အောင်ဝင်ရောက်ပြင်ဆင်နိုင်အောင်အစအဆုံးပြန်လည်တည်ဆောက်နိုင်အောင်တင် जा ပေးတယ်။ Okay ဒီကိစ္စကတော့တော်တော်ခက်ပါတယ်။ဒါပေမဲ့ဆရာတွေရဲ့စေတနာနဲ့အကောင်းဆုံးရိုးရှင်းရှင်းလေးတင်ပြထားပေးတာပါ။ဒီချက်ကတော့ဒီ system တွေအကြောင်းနားလည်မယ်။ system တွေအကြောင်းနားလည်ရင် system ရဲ့အားနည်းချက်တွေအကြောင်းသိလာမယ်။အဲဒီအားနည်းချက်တွေကိုသိလာရင် system တွေကိုထိုးပေါက်ဝင်ရောက်နိုင်မယ်။အဲလိုပဲ system တွေကိုပြန်လည်တည်ဆောက်နိုင်မယ်။ဒီက firmware ပြန်လည်တည်ဆောက်တဲ့ပုံစံပေါ့နော်။အဲလိုပဲ software course မှာအခြားပါတဲ့ချက်တွေကတော့ insecure boot, super boot,pre-rooted firmware စတဲ့သင်ခန်းစာတွေလေပါမှာပါဒီသင်ခန်းစာထဲမှာအဲ့ဒီ software error တွေအလုံးကိုဒီသင်ခန်းစာတွေကိုနားလည်ရင်တဘောပေါက်သွားမယ်ဘုံတလုံးရဲ့ပြဿနာတက်ပြီးဆို software error ဖြစ်ခဲ့လို့ကတော့ဘယ်ကြောင့်ဖြစ်တာလဲဘာကြောင့်ဖြစ်တာလဲကိုအတိအကျခြေရာခံထောက်လန်းနိုင်ပြီးတော့ဘယ်လိုပြင်ဆင်ရမလဲဆိုတာအတိအကျနားလည်ပြီးဖြေရှင်းနိုင်ပါလိမ့်မယ်အဲ့လိုပဲ box တွေသုံးပြီး EMC program တွေပြန်ရေးတာတို့ IMEI ပြန်ရေးတာတို့box down တဲ့တင်ကန်းသားတွေလည်းအသေးသေးတင်ကြားပေးမယ်တင်ကန်းသားပါအဲ့လိုပဲဘယ်လိုလက္ခဏာကတော့ဘယ်လို software error ဖြစ်ပေါ်စီလဲဆိုတော့တန်တီးပြီးတော့နားလည်နိုင်တဲ့အဆင့်အထိကိုယ်တိုင်တွေးခေါ်ကြံစားတတ်အောင်တင်ကြားပေးမယ်တင်ကန်းသားတွေဖြစ်ပါတယ်ဘယ်လိုစစ်ဆေးတာတွေပြီးရင် hardware error ဖြစ်တတ်တယ်စစ်ဆေးမယ်ပေါ့ဗျာ hardware တွေကိုစစ်ဆေးပြီးတော့ဘယ်လိုအချက်ကြောင့်ဆိုရင်ပြဿနာမျိုးညှိုးနေတယ်ဘယ်လိုပြဿနာဖြစ်နိုင်လဲစသဖြင့်ဖြစ်နိုင်တဲ့ပြဿနာတွေကို software hardware error တွေကိုရှင်းတဲ့နည်းပညာစနစ်ကိုလည်းသင်ကြားပေးပါတယ်အဲ့လိုပဲ software တည်တဲ့တတ်မယ်ဆိုရင် software အပိုင်းတိုင်းသင်ကြားပေးခြင်းမဟုတ်ဘဲနဲ့ software အတမတယောက်တည်ထားတဲ့ဖုန်းရဲ့ component တွေနဲ့အစိတ်ပိုင်းတွေ hardware အစိတ်ပိုင်းတွေကိုလည်းသင်ကြားပေးတဲ့သင်တန်းဖြစ်ပါတယ်ကျေးဇူးအများကြီးတင်ပါတယ် Wi-Fi ကိုလာပါ fashion after okayကျွန်တော် EPI mobile phone ပြပြင်တင်တဲ့အကြောင်းရဲ့ software course နဲ့မိတ်ဆွေတို့မိတ်ဆက်ပေးပြီးသွားပြီအခုတော့ကျွန်တော် hardware course တချို့နဲ့မိတ်ဆွေတို့မိတ်ဆက်ပေးပါမယ် EPI မှာ software နဲ့ hardware course ဆိုပြီးတော့ course နှစ်ခုတင်ပါတယ် hardware course က software course ကတစ်ခုစီယူရင်တသိန်းချက်ကြပါတယ်အဲ့တော့ဖုန်းတစ်လုံးမှာပါတဲ့အစိတ်ပိုင်းတွေ component တွေအားလုံးရဲ့တစ်ခုစီရဲ့လုပ်ငန်းဆောင်တာတွေတစ်ခုစီရဲ့တာဝန်ဝတ္တရားတွေစသဖြင့်ဘယ်ပိုင်းကဘာကိုလုံးလုံးဆောင်လဲဘယ်ပိုင်းကပေးချက်ကိုလောလောဆောင်နေအဲ့ဒီအချက်အသေးသေးကိုနားလည်အောင်သင်ကြားပေးတယ်။ပေးအစီပိုင်းကမကောင်းတာလဲပေးအစီပိုင်းမကောင်းရင်ဘယ်လိုပြက်နာတက်တက်လဲအစားထိုးလဲလဲစနစ်တွေဘယ်လိုအစားထိုးလဲလဲသင်လဲကိုပိုးနဲ့အသေးလေးတွေကအစားပြီးတော့အစားထိုးလဲလဲစနစ်တွေကိုအသေးသေးသင်ကြားပေးတယ်။ heat flow unit တွေအကြောင်းရှင်းပြထားတယ်လို့ four tightness နဲ့ chamber jawer တို့ PCI power IC နဲ့ CPU
အစီလို hardware စနစ်တွေကလဲလှယ်ပြီးတော့ဘလို့အမှားရောမရှိလဲနေနိုင်မလဲပြုပြင်နိုင်မလဲဆိုတော့တင်ကြားပေးတယ်အောင်မြင်မြင်လဲနေနိုင်တဲ့နည်းကိုတင်ကြားပေးတာပေါ့အဲ့လိုပဲ IC ဘာကြောင့်လဲရလဲမလဲဘဲနဲ့ဘလို့ပြန်ကောင်းလာအောင်ပြုလို့နိုင်မလဲ IC လဲတာအောင်မအောင်ပါဝါမပြီးဘဲနဲ့ဘလို့စစ်မလဲဆိုပြီးအတီးစိအခြေတဝင်းရှင်းပြထားတဲ့တင်ကန်းသားတွေပါအာဒါ EPI phone hardware course မှာတင်ကြားတဲ့တင်ကန်းသားတွေပေါ့ဗျာနော်အဲ့တော့ပစ်ချက်တွေပစ်ချက်တွေတွေ့လာပြီဆိုပစ်ချက်တွေကိုဘယ်လိုဖြေရှင်းမလဲဘာကြောင့်အဲ့ဒီပစ်ချက်တွေဖြစ်ပေါ်လာတာလဲအဲ့ဒီဘာကြောင့်ဆိုတော့နားလဲခြင်းအားဖြင့်မိတ်ဆွေကကိုယ်တိုင်တွေးခေါ်ချင်စတတ်ပြီးဘယ်လိုပြန်ရမလဲဆိုတော့နားလဲဝါလိုက်မယ်ဖုန်းကုမ္ပဏီက service engineer တွေအသုံးပြုတဲ့ schematic diagram တွေကိုလည်းဘယ်လိုဖတ်မလဲဆိုတော့တင်ကြားပေးတယ် schematic diagram ဖတ်တာတော့တော်တော်အဆင်ပြေပါတယ်အဲ့ဒါတွေကိုဖတ်တတ်ပြီးတော့ power soft တွေ support ဘယ်လိုလုပ်လဲဘယ်က full block ယူလဲဘယ်အစိပ်ပိုင်းက full block ယူလဲစသဖြင့်အသေးစိတ်ကိုတည်မယ်ဆိုရင်မိတ်ဆွေတို့ဖုံးပြင်းတဲ့အခါမှာအလွန်အခီးရောက်မယ်ပေါ့ဗျာနော်နားလေကြွကျင်တဲ့အတွက်ကြောင့်အဲ့တော့ကိုပိုင် block diagram တွေဆွဲထားအောင်လည်းတည်တင်တဲ့အတင်ကြားပေးပါရစေ။တင်တဲ့နားတွေဖုံးပြပြန်မှာလှုပ်ဆောင်ရမယ်လုပ်ငန်းစဉ်အစဉ်အဆက်ကိုဆရာတင်ပြီးပြီးတော့တင်ပြီးုံနေတာမကဘဲနဲ့ပုံမှန်တွေးခေါ်တတ်လာအောင်ပါကိုပေါ့ကိုပေါ့နော်တွေးခေါ်တတ်လာတဲ့အစဉ်ကိုပါနားလေတွေးခေါ်တတ်လာအောင်ပါတင်ကြားပေးတင်တဲ့ဖြစ်ပါတယ်။အဲ့လိုပဲ hardware course မှာဆိုရင် professional move by ပညာရှင်တယောက်တည်တင်တည်ထိုက်တဲ့တင်ထောက်ကူပစ္စည်းတွေအစုံလင်သုံးပြီးတော့ဆရာတွေနဲ့လက်တွေ့ရှိမှာထိုင်ပြီးတော့အတူတူလုပ်အတူတူကအလုပ်လုပ်ရင်လေ့လာရတဲ့သင်ခန်းစာမျိုးတွေကိုသင်ကြားပေးတာပါเนาะအဲ့လိုပဲဖုံးအားလုံးဒီဘက်ကိုပြုပြင်နိုင်အောင်လုပ်ငန်းဝင်ဝင်ဖို့အဆင်သင့်ဖြစ်အောင်သင်တန်းပြီးတဲ့လုပ်ငန်းဝင်နိုင်အောင်ပေါ့เนาะလုပ်ငန်းဝင်အဲ့အတွက်သင်ကြားပေးတယ်သင်ကြားပေးတဲ့ဆရာတွေရဲ့လက်ရှိလုပ်ငန်းလုပ်ကိုင်နေတဲ့ဆရာတွေဖုန်း hardware နဲ့ပတ်သက်ပြီးရင်းနှီးကြောင်းဝင်အများရဲ့ hardware ရဲ့အတစ်တွေပုံနောက်ပိုင်းထွက်ပေါ်လာတဲ့ဖုန်း version အတစ်တွေကိုကံပြီးအလုပ်လုပ်ဆောင်နေတဲ့ဆရာတွေဖြစ်တဲ့အတွက်ကြောင့်တွေ့ကြုံပေါ်အခြေခံပြီးတင်ပေးတဲ့ဆရာတွေဖြစ်တယ်။အဲ့လိုဆရာတွေဆီကလေ့လာရတဲ့အတွက်ကြောင့်နောက်ဆုံးဒီပြချိုင်တဲ့ update ဖြစ်နေလိမ့်မယ်။တင်တန်းပြီးသွားတဲ့အခါကျရင်လည်းနောက်ထပ်တန်းခွဲမှာထပ်တက်ခြင်းအခါမဲ့တင်ကြားပေးပါသေးတယ်။စာတွေရောလက်တွေပါတင်ကြားပေးတဲ့သင်ခန်းစာမျိုးစာဖြစ်ပြီးတော့အဓိကအားထားချက်ကတော့ကိုယ်ပိုင်တွေးခေါ်ပြီးတော့ပြုပြင်နိုင်အောင်တင်ကြားပေးတာပါ။အဲ့တော့နေရတင်တဲ့နားရပြဆိုတက်ခူဖို့အဆောင်အခါမဲ့စီစဉ်ပေးပါရယ်လအစဉ်၄ရက်နေနဲ့၁၂ရက်နေတွေမှာတင်တန်းခွဲရှိပါတယ်တင်တဲ့ပြီးဆုံးတဲ့အခါမှာတင်တန်းတာတွေကိုနောက်ထပ်တန်းခွဲထပ်ထပ်ခြင်းနဲ့အခါမဲ့တင်တက်ခွင့်ပေးနေတယ်အင်တာနက်ကနေတစင်လက်တွေတင်ကြပေးတယ် data တွေ support လုပ်ပေးတယ်toolkit တွေ support လုပ်ပေးတယ်ပေါ့နော်ကုညင်ထောက်ပံ့ပေးတဲ့ service တွေကိုလည်းပေးနေတယ်အရေးချင်းပြည့်မီတဲ့တင်တန်းတာတွေကိုတင်တန်းပြီးသွားတဲ့အခါမှာအလုပ်လုပ်ခြင်းနဲ့ဆိုရင်လည်းဒါအလုပ်ကန်ခွင့်လန်းတွေရှာပေးတယ်ဒီ EPI တင်တဲ့ဆရာတွေကိုလည်း mobile ပြင်တဲ့ဖုန်းဆိုင်တွေကနေပြီးတော့ဒီ mobile ပြင်တဲ့လူတချို့ကိုလိုချင်တဲ့အတွက်ကြောင့်ချိတ်ဆက်ထားတာရှိတယ်။အဲဒီချိတ်ဆက်ထားတဲ့ဆိုင်တွေကိုအရေးချင်းပြင်ပြီးတဲ့ကြောင်းသားတွေကိုတင်တဲ့ပြည်ရနဲ့ပို့ပေးတယ်ပေါ့ဗျာနော်။ဒါအလုပ်လုပ်ချင်တဲ့လူတွေအတွက်ကူညီပေးတာ။စီးနှုံးမှန်ကန်ပြီးအရေးတွေးပြည့်မှုတဲ့ပစ္စည်းတွေကိုတင်တွင်းရောင်းချနေတဲ့ဖြန့်ချီကူစလိန်နဲ့ချိတ်ဆက်ပေးတယ်။ mobile ဖုန်းတင်တဲ့တက်ပြီးဆိုတာနဲ့ mobile ဖုန်းပြင်စားမယ်။mobile phone accessory ရောင်းစားမယ်ဒီလိုမျိုးလုပ်ငန်းတွေမျိုးလုပ်တဲ့အခါကျရင် accessory ရောင်းစားတဲ့အခါ support ပေးနိုင်တဲ့ base sign ကြီးတွေနဲ့ချိတ်ဆက်ထားတဲ့ဆိုတာကိုအသေးစိတ် line lemon ကူညီပေးတယ်အကြံပြုပေးတယ်အကောင့်သုံးပစ္စည်း support ပေးတဲ့လူတွေဈေးနှုန်းအမှန်နဲ့ support ပေးတဲ့လူတွေနဲ့ဒီတင်နန်းသားတွေတင်နန်းပြီးသွားတဲ့တင်နန်းသားတွေကိုချိတ်ဆက်ပေးရော mobile phone ပစ္စည်းဒါမှမိတ်ဆွေတို့ကနေမှာပဲပြန်ပြီးတော့mobile phone ဆိုင်ဖွင့်စားတဲ့ဖြစ်ဖြစ်တို့မဟုတ် mobile ရောင်းစား mobile application accessory တွေရောင်းစားရပဲဖြစ်ဖြစ်ကိုယ်စလဲတွေဈေးနှုန်းမှန်ကန်တဲ့ကိုယ်စလဲတွေနဲ့ချိတ်ဆက်ထားမှုရှိရကြောင်းကိုယ့်အတွက်အကျိုးအမြတ်လည်းရှိမယ်။အဲ့လိုပဲ net တင်နန်းသားတွေအတွက်ဆိုရင်တက်ခိုးဖို့အခါမဲ့စီစဉ်ပေးတယ်။လာရင်တင်4ရက်နဲ့18ရက်မှာတင်နန်းခွဲရှိတယ်။အဲ့တော့ဖုန်းပြ EPI ဖုန်းပြပြီးတင်နန်းကြောင်းမှာအမှတ်132-38လမ်းအလဲဘလောက်ကြောက်တကားမျိုးနဲ့ရန်ကုန်မြို့ပါ။အဲ့တော့တင်နန်းကြောင်းဒီ EPI တင်နန်းကြောင်းစာဖွင့်ခဲ့တာ2013ခုဇွန်လမှာဖွင့်ခဲ့တာဖြစ်ပြီးတော့အောင်မြင်တဲ့ဖုန်းဆာဗစ်ရှင်ပေါင်းများစွာကိုမွေးထုတ်ပြီးတာဖြစ်ပါတယ်။အဲဆိုမစ္စယူအနေနဲ့လည်း application ရုံးနေမှာကပဲနဲ့ hardware ဘက်မှာကြမ်းကျင်နေတဲ့hardware နဲ့ပတ်သက်တဲ့ application မျိုးပေါ့ဗျာနော်။ system ဘက်နဲ့ပတ်သက်တဲ့ application မျိုးရေးချင်တယ်ဆိုရင်ဒီ hardware ဘက်ကိုလည်းနားလည်ထားရင်ပို့ပြီးတော့ခီးရောက်နိုင်ပါတယ်။ကျေးဇူးအများကြီးတင်ပါတယ်။ Wi-Fi ပို့လာပါ